ဒီနေ့ကျွန်တော်တို့ဆက်ပြီးတော့ဒီ Yangon ICT Fair 2021ရဲ့5BBA ပူပေါင်းပြုလုပ်မဲ့ပွဲလေးမှာပေါ့နော်ဘူးရှင်နေမှာပါဘူးရှင်မှာတော့ဇန်နဝါရီ31ရက်နေ့မင်းနပိုင်း17ရာနေပြီးတော့နေ့ကင်းနနာ ICT ရှင်နေမှာပါအဲ့ဒီပွဲလေးမှာဒီဘူးချေရဲ့ view အားလေးနေဘူးကက်စတန်နေဆောင်မဲ့တူတူဆောင်မဲ့ပြီးတော့ဘူးဒီတက်ပုံလေးရိုက်မယ်ပေါ့နော်တူတူပျော်ရှင်ရအောင်အတွက်ဘူးလေးရဖိတ်ခေါ်ပါရ